မြန်မာလူမျိုးတွေယုံကြည်ကြတယ်လေတိုက်ကခေါ်တယ်တိုက်ကခေါ်တယ်ဘလို့ခေါ်တာတော့ကံကံကြီးအကျိုးနဲ့ခေါ်လို့ရရလားရတဲ့နေရှိတယ်လေဘလို့ခေါ်တာတော့ဆိုစိတ်ကိုပြောင်းလုံးလိုက်တာတဘောကတော့ခေါ်တယ်ဆိုတာတိုက်ကခေါ်တယ်ဆိုတဲ့အခါမှာသူမိန်မောနေတဲ့အချိန်လေးမှာတိုက်ကြီးခေါ်ချလူကတော့ဒီမှာပေါ့သူ့ကိုဘာတွေပြရုံဆိုရွှေငွေတွေဖွင့်ပြသူတို့ပိုင်ဆိုင်တဲ့ရွှေငွေလိုချင်တဲ့တတ်မဲ့မှုတွေဖြစ်လာအောင်သူ့ခေါ်သွားတယ်လူကတော့အဲ့ရတဲ့မှာပက်လက်ဒါပေမဲ့သူ့စိတ်ကဟိုရောက်သွားတယ်နော်အဲ့ဒီရွှေငွေတွေကိုလက်ပတ်ကြည့်ပြီးအဲ့ဒီပုံမှာစိတ်ဆွဲလန်းမှုတွေဖြစ်ပြီးဆိုတဲ့အချိန်မှာတရားသေးသွားတေးတော့အဲ့ဒီမှာသွားဖြစ်တယ်ဒီကန်တီလို့ခေါ်တယ်တမန်ကုသိုလ်နဲ့ဆိုရင်အဲ့ဒီလိုပဲသွားတာခေါ်လို့ရတယ်ဆိုတာအဲ့ဒီလိုခေါ်တာเนาะဒီတိုင်းတက်ပြီးတော့ဆွဲယူသွားတာမဟုတ်ဘူးဆွဲယူသွားပဲရောက်မလဲစိတ်ကိုညှို့အောင်လုပ်လိုက်တယ်သူတို့စိတ်ကိုသူတို့စီညှို့နေအောင်လုပ်ထားတဲ့အခါကျလူကတေကန်နေ့မှာအဲ့ဒီပုံမှာပဲစိတ်ညှို့နေတယ်တခြားမရောက်တော့ဘူးစိတ်ညှို့အောင်လဲသူတို့ကပြထားတယ်အိမ်မက်လို့ပဲပေါ့အဲ့လိုလုပ်ပြီးတော့တိုက်ကခေါ်တယ်ဆိုတာဒါဖြစ်နိုင်တယ်ဟာတကူ